허위 방송이 생복을 짜. 또 허리 리 허리. 아, 똥만 남을 불라. 남바 남바 똥만. ตัวนี้ก็ไม่รู้อ่ะโอเคอ่ะโอเคอ่ะแล้วเราบอกกันว่าเนี่ยปุ๊บมาชอบติดนี่น่ะเสียเราชอบอย่างไรเสียฮะแล้วก็เราบอกกันว่าปุ๊บมาชอบติดนี่น่ะเสียเราชอบอย่างไรเสียอ่ะแล้วตัวมาชอบติดกว่าแล้วก็บอกกันปุ๊บนี่น่ะเสียเราชอบอะไรอย่างเงี้ยอ๋อมาอุ๊ยเลยกูลาไม่ลงเลยถ้าอ่ะสิตัวนี้ก็ไม่ก็ไม่อะไรนะสิไม่เอาคนเหรอไม่เอาหรอกฉันน่ะบอกว่า อุบลีอินเดียเป็นไปยังไงอุบลีอินเดียอ่าถ้าเราอย่างอืมอ่าสิเจ้าที่บ้านโอ้แม่น่าเลี้ยงเด็กกามาลินเดียกามาลินเดียลูกมันจูเอเนี่ยอ่าโฮดาโฮดาลูกหล่า โหดาเลยเตี้ยอะไรลุงดูนะโหดาเลยไม่อ่ะมันไม่ดีจริงนะฉันว่าไอ้ลุงนกแจ้งเสียงนั้นมันเยอะกว่าเสียงลุงอะไรเสียงเอ๊ะเอ๊ะโบว์บ้านพี่บ้านเอ๊ะเอ๊ะลุงอยู่เจ้าตาปุ๊บมันนั่นแหละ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 ปุ๊บ
哎呀，甭管东空朝哪家，朝南朝哪家。哎呀，甭管朝我朝南东过小朝的呀，没呀、啊。对啊，表面一，表面一变对了，我变对了。มันรู้สาวพี่พี่ทำไมนักสาวพี่พี่ไอ้กวางเรียกตีวัน不嘛，你不会偶然提拔的啦。对吧？对对对，对，这车不塞你车，不嘛是不嘛是，这车不塞你，好的，你讲把你车拖嘞，好的，没呀，车没问题。OK， 给姑娘阿母，啊，杨子怡，你听谁的吧？明哥，明道，木谷，南宁的，好的，明哥。因为你要记，好的，哎呀，美女你要个，要个是哎呀，要个结束了，对，好不？好的，好，反正你讲，要个脸，要个眉呀，哎，要个脸，要个眉呀，是不？美女你要变美，谁呀？美女你要变美，不？对，变美呀，胡哥哥阿哥，怎么样？哎，你好，你呢？在你好地里，就能收留一帮人呀？好，那我查个宝，就能听见了哇？就能听见了，我来把给你，哈姆拉比。古巴布里，古达，包给俺的表。古安尼林，阿姆拉比古达布里，阿姆拉比古达布里，这个我先让你做一片，对吧 ？An arm for an arm, a tooth for a tooth。人龙的龙，对吧？人龙的龙，刮的枪，刮的枪，别人比赛。A ball for a ball, ball 的龙，对吧？ ball 的龙。好歹的，哎呀，古达布里的，哎呦，好好。嗯，我把你，哎呀，我让你过来，我给你弄点米了，正好水牛一斤嘛，呀，看看，哎，正好水牛，啊，哎，过来，我给你搞 ，OK， 喏，等下等下这边没事，慢点点，哎喽，正好我得老了哇，正好你妈回过来去 ，OK， 正好你妈回过来，正好就你，大妹，等下叫罗，对吧？湖北的兰州啊，搞了一条那新年，新年，新年，新年呢，到了年，对的，到了到，马上去了，喽。金安的，七寨寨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 都，这个啊嘛，那个就是那边，就那地方，我里嘛，古稀。啊，我见阿有。哈哈哈哈哈。我阿有。丢脸，丢脸，见，冇脸。那你阿是人家见我？不不不，见到那个车道了，反正他们就是，金安的。我是把我的走路。哈哈哈哈哈。哎呢，我几个了？我到几了？哪里？你没到到到你家，在在哪里了？哪呢？阿弟我烧鸡的，阿弟我打牛肉嘛。哎呦，这种电压油的话，那个要钱，还不能不亏钱，不是那么钱，电压油的。
နော်ဥပဒေနဲ့ပတ်သက်တဲ့နေရာဒေသတွေကြီးတဲ့ကြီးကျယ်တဲ့နိုင်ငံအရေးတွေကိုတော့အချိန်ပေးရနော်ဒါကလုတ်တိုင်နဲ့တိုင်ပြီးလို့ရှိရင်အမှုကပြီးတော့မှာပန်းတော့လေအဲ့တော့ကျွန်တော်ကကိုရဥပဒေကိုဆွဲကြတယ်ဟာကြိုက်တယ်ဗျာဘယ်လိုလုပ်ကျွန်တော်ညီမကိုဘိုင်ကြီးအောင်လုပ်တဲ့ဒီကောက်အဲဘိုင်ကြီးအောင်ကျွန်တော်ပြန်လုပ်လိုက်ပါဘုရားကြီးရောက်တာရောက်ကြချင်းဘလို့ပဲကြည့်တော့ဘလို့စိတ်ထဲရတယ်ကွာကိုရှင်းပြပေါ့ပြောပေါ့ဒီကောင်ကညနေတိုင်းမှာခေါ်တယ်ဟာခေါ်ပြီးရင်ဒီကောင်ကဘီယာအဝတိုက်တော့ပူလာပြီတော့ပူလာပြီတော့ရောတော့ပူလာပြီခင်ဗျာတယောက်လေးရှိကိုကျင့်ဟမ်အဲ့ဒါဟိုဘက်ကတယောက်များလားကြည့်မယ်မကောင်းဘူးဟာဟာဘာဘာကဲကောင်းတယ်ပြောတာပါတောင်းပါမယ်ကျွန်တော်တို့အဲ့ပြတ်တော့မပြတ်သင့်ဘူးဟုတ်တယ်ပါ तू ကကန်ရင်လို့ဇောနဲ့ရှောက်ပြီအထရှောက်ပါအေးနဲ့ငါသတိရှိပါမကောင်းဘူးဟာဟုတ်ပြီဘုရားအခုပြစ်ဆုံးတာမဟုတ်ဘူးတမရစားပြစ်ခဲ့ရမကောင်းဟာအာငါတို့ကဘယ်လိုမှမပါဘူးကျွန်တော်တို့ဖွင့်ရမဟုတ်ပါဘူးလို့နော်ငါတို့မပါအာတတ်တာပါဒီကဘယ်သူမကန်နေသိနေပြောတာဆိုင်ညာပါဘာလဲမဆိုင်အရမပါဘူးမပါဘူးအဲ့လောက်တော့မကန်ဘူးခင်ဗျအဲ့လောက်တော့ကန်တယ်ဘာမကောင်းတာဘာမကောင်းတာလဲရှင်းချမ်းမလေးမကောင်းဘူးကွာသူ့ကတိုင်းပြီးအရင်လှုပ်လို့အနေလုံးတော့ဆက်ပြီးတော့တက်တာဘယ်လောက်သနာလို့ပေါ့ပြီးတော့ချမ်းမလေးကတော့မလို့ဘယ်မစရာမဆက်တော့လမ်းပေါက်နေတယ်ကောင်းစေရမှာပြောမယ်မိဘကြီးတို့များအင်မတန်ရင်ကြီးတိမ်ခွေတဲ့စကားလုံးလေးပါဟုတ်ကဲ့မိဘကြီးတို့များကြီးတို့လူတို့ကိုယ့်ရဲ့မိဘတော်ရဲ့သဘောထားတယ်ဆိုတာအင်မတန်မှောက်ရင်ကြီးတိမ်ခွေပြီးနာဝင်ချူသောစကားလုံးမင်္ဂလာရှိအောင်ပါပါမင်္ဂလာရှိတဲ့စကားလုံးဒါလည်းတော့ပြရဖြစ်ခဲ့တာအဲနာဝင်ချူသောစကားလုံးအဲ့တော့ဒီကောင်းစေနဲ့ပတ်သက်ပြီးပြောရမယ်ဆိုရင်တော့ကျွန်တော်တို့မြန်မာနိုင်ငံကြီးအခုလုံးမိဘပြည်သူများအားလုံးပေါ့နော်ဆက်မောက်ဆိုပြောချင်တာနိုင်ငံဆိုတာဘာလဲနိုင်ငံဘောဒီနိုင်ငံဆိုတာနိုင်ငံရှိရတယ်ဟုတ်နိုင်ငံဆိုတာဘာလဲပြောရနိုင်ငံဆိုတာနိုင်ငံဘောဟာဒီမချင်မှတ်တာနိုင်ငံဆိုတာမြေကြီးအာဒီမြေကြီးကိုနိုင်ငံခေါ်တာဟုတ်တယ်မြေကြီးဆိုတာဘာလဲဒီကြီးကအမုံမုံလေးဘောကြီးကဘောကြီးကမုံမုံလေးအဖို့ကပါဒီကြီးဘောဟင်ဒီကြီးဆိုတာတိုက်ကြီးဟောမဆိုးပါဒီတိုက်ကြီးကညီကြီးပဲဟုတ်တယ်နော်အဲ့တော့ကျွန်တော်တို့ဒီတိုက်ကြီးဆိုတာဘာလဲလို့ခက်ပြီးဘာလို့ဖြစ်နော်တန်းကြီးတိုက်ကြီးဘောကဘင်းရလေနော်နော်တိုက်ကြီးဆိုတာဘာကချင်ကရားကရင်ချင်းမောမြမရခိုင်ရှမ်းတိတ်သားတွေစုစုစည်းစည်းနေထိုင်ရအရက်အဖြစ်ဖြစ်ဩပြည်တော်စုဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့နော်စည်းစည်းလုံးလုံးနေထိုင်ရအရက်ဟုတ်ကဲ့အဲ့တော့ငါကိုတချင်းလေးသွားတည်ရလက်ချင်းကိုကြီးတို့ရဲ့တချင်းလေးဟုတ်ကဲ့စီလုံးချင်းတို့ရဲ့တချင်းလုံးရှိတယ်မေရာကိုချင်းဒီကိုများစီလုံးချင်းတရားအချင်းလေးသာစီလေးပြပေးတဲ့ချင်းဒါလည်းတော့ပေါ့ကျွန်တော်မြန်မာနိုင်ငံတော်ကြီးဟာအင်မတန်ခံထားခဲ့တာပေါ့ခံရတာပေါ့ဘုမာပြပကံဘုပဲကြည့်ဆရာဆရာဖရာစီတီတို့ဖတ်ပုံများတယ်အော်များကြီးဟုတ်တယ်ပကံဆိုဘုဒ္ဓချင်းရဲ့သာတိရဟုတ်ဘုဒ္ဓချင်းရဲ့သာတိတို့ဒီလေးရှိတယ်ဒါဖေးမှာကိုယ်ပြည်တယ်ချင်းပြောချင်းเนาะအဲ့တော့ကျွန်တော်ကျောင်းတော့ဆို
့ရှိရင်ညာကျွန်တော်တို့ဒီငွေလေးရပညာရေးဆိုအရေးကြီးတယ်နော်ပညာရေးနေပါတယ်အဲ့တော့ငွေတော့ကကျွန်တော်ကြောင်းတက်ခဲ့တဲ့အချိန်ကထိုးတချင်းလေးသွားတပြေရတယ်တုတ်ပြန်ပြီတုတ်ပြန်လို့တချင်းချင်းလေးအော်ဦးပါလေ20 20 20တင်းနေအချိန်အဲ့ဒါချင်းသွားတပြေတော့ကောင်းတယ်အာဒါတို့ဒီလူငယ်တွေရဲ့ကြောင်းသားဘဝကိုအရင်ဖော်ပြထားတဲ့ခြေလေးပေါ့ကဲအဲ့လည်းတော့ခါဝန်ကတည်းကတည်းကခေါင်းချာအကြောင်းဝန်ဝန်ကိုဘုံပြင်းနေပြီတဲ့အုတ်တိရတည်တဲ့တငယ်ကြီးရဲ့ကိုများငယ်ငယ်ရုံးကခေါ်ရမင်းတန်းစီရလေလက်ချင်းလေကြောင်းရာလေကြောင်းအတက်ကတ်သွားတယ်ဟုတ်အတက်ကတ်သွားတယ်အများကြီးဆိုနေတော့လေတော့ဘာဘာဘာချီမီလန်ဆာဘူချီမီတရာဘူချီမီတိုင်းမဲ့See?
ဒီကဒီဆောင်ကဘူးရောက်ပါလေ။ဒေသကကြီးဖွင့်ပွက်ဆဲမဲ့တော့ပဲရှိတယ်။ခဏပြေးပါ။ဒေသတော့ဟောတာ။အားပြောကောင်းပါလေ။တော်တော်လေးကောင်းပါလေ။ကောင်းတယ်။ဒီလိုဖြစ်ပါလေ။ဟုတ်ပါလေ။